ဒီလိုတော့ဒီစတဲ့မှာတနည်းပတ်ချိန်တိတိဘုတော့အဲ့ဒါကနိုင်ငံအချို့ပြည်သူအချို့ကဲဆောင်ရွက်နိုင်မှာလို့ကျွန်တော်မြင်ပါတယ်ဒီလိုတော့ဒီပေါ်ပေါ်လာတာအတွက်ပြည်သူရဲ့မျှော်လင့်ချက်တွေအားလည်းသူပြည်နဲ့အောင်မြင်လာမှာလို့ကျွန်တော်ယူကြည့်ပါဒီလိုတော့ထဲမှာတော့ကိုယ်စားလှယ်အတိအကျဆိုအဲဘာဝင်မင်းများနဲ့မင်းခွန်းနဲ့အဲဆွေးနွေးချက်တွေအဲဆိုတွေပေါ်မှာကိုကျွန်တော်အမြင်ကိုပြောပြ
ေချင်းဆက်ရုံပဲရှိတယ်။အချို့ကလည်းတကယ်ဆောင်ရွက်နေတာကိုလည်းတွေ့ရှိရပါတယ်။ဒီလွတ်တော်အနေနဲ့ပြည်သူတွေကိုအခုစနစ်တက်ပြောင်းသလိုနော်စနစ်တက်ပြောင်းလာသလိုအဖြစ်အပျက်နဲ့ပြုပြင်ပြောင်းလဲလာတဲ့လွတ်တော်ဟာပြည်သူတွေမျှော်လင့်ချက်ကိုအများကြီးပေါ်ဆောင်နိုင်မယ်လို့ကျွန်တော်မြင်ပါတယ်။